ဒီမှာဆိုတာတစ်နှစ်ခွဲရှိပြီပေါ့စဆောင်တော့256ပေါ့ပူပြာနဲ့80ဆိုတော့55ပေါ့ကြောက်ပါတော့ပေါ့မနက်နေ့မနက်နိုင်ဆိုပါဒီကတော့ကျမရေးကြောက်ပေါ့နော်အဲ့လိုဝိတ်ညံ့လာတဲ့ခါကျတော့စိတ်ပါဆံဝင်ရဲ့ပူတော့မရှိသေးဘူးပေါ့နော်ဒီယောဂတွေနောက်ဆိုရင်ဒီဝိတ်နဲ့ဆိုရင်စီတို့တို့တွင်းတို့တို့နှလုံးတို့ဖြစ်လာတာပေါ့အဲ့တော့ဝိတ်ချမရမယ်ဆိုတော့အမဆော့ဖြစ်တာစဆော့တော့မနက်ရနဲ့16ပေါ့ပေါ့ဒီရမှာတစ်နှစ်ခွဲဆော့လိုက်တဲ့ချိန်မှာအခု55ပေါ့ကြာတယ်55ပေါ့ကြာတော့ပထမဆဆဆော့ခြင်းတော့ class ဝင်တယ်ဒီမှာ class ပုံမှန်ဝင်ယူဆော့တော့ပေါင်20လောက်ကြာပါတယ်ပေါင်20လောက်ကြာပြီးတော့မကြပဲတတ်နေတာပေါ့နော်အဲ့တော့မလုပ်အောင်လဲဆိုတကယ်ချင်းချင်းလည်းလိုဝိုင်းပြောပေါ့ဒီမှာဒီမှာပါစနာထရိနာပေါ်ပြီးတော့ချပေါ့အဲ့ဒါမှသူကသိမယ်ပေါ့နော်ဘယ်လိုလိုချပေးရမလဲဆိုတာကိုအဲ့ဒါအပါစနာထရိနာနဲ့ပြဆောတာတစ်နှစ်ပေါ့အဲ့ဒီမှာနောက်တာပေါင်းစင်ထကြတာပေါ့အစားပါပေါင်းလဲဆောတာပေါ့ညစာအဓိကမနေ့နဲ့ညနေတော့ပုံမှန်တော့စားတယ်ဒါပေမဲ့ဆောတာပေါ့နော်ခမင်းကိုကာဘိုဟိုက်ဒရိတ်တွေဆောတယ်နောက်ညနေစာကတော့ခမင်းမစားဘူးအသီးရဲ့ကြက်ဥရဲ့ပဲကြက်ဥဆိုအကာပေါ့ပြောရင်လည်းတစ်ဖက်သားပဲဟဲ့လားအမအမျိုးဝိတ်အများကြီးများတယ်ကြာကျင်တယ်ဆိုရင်တော့မြန်မြန်ပေါ့နော်အဲ့လိုမျိုးထိတ်တော့တောင်းမှကြာမယ်ဆိုရင်တော့အဲ class လည်းမှန်မှန် join ရတော့ PT နဲ့လည်း training မှန်မှန်လုပ်ရတော့ကြာမှာပေါ့နော်ဒီမှာလို့ပြောရည်ဆိုတော့50ပေါ့ဒီလိုဆိုရင်တော့ဟိုကြာမှာရေးပြတော့အကစားတစ်ခုကတော့လုပ်တယ်ပေါ့နော်အဝိတ်ကပေါ်တော့ခါကြတော့လေပြောတာပေါ့နော်ပေါ့ပါသွားတယ်ကျမကြီးလည်းအခုကောင်းလာတယ်ဖြစ်လည်းဖြစ်သွားတယ်ပေါ့သွားလာတာပေါ့ပါတယ်နောက်မှဂျင်ဆော့တော့လည်းပေါင်းသိမ့်တင်တယ်လည်းရတွေ့ပြီးတော့ပျော်လည်းပျော်ရတာပဲအားစားလည်းလုံးရတယ်ပျော်လည်းပျော်ရတယ်ဟိုကျမနေနေရတော့ဒီဂျင်ကိုဒီကအိမ်လိုပဲပေါ့လေနေတိုင်းလာဖြစ်တယ်နေတိုင်းလည်းဆော့ဖြစ်တယ်ပေါ့